fruits အသီးများအပိုင်းနှစ်ဒါကတော့အသီးတွေရဲ့ English အခေါ်အဝေါ်ဖြစ်ပါတယ် pear ပန်းသစ်တော်သည် pomelo ကျွဲကောသည် rambutan ကြက်မောက်သည် jackfruit ပိန်နဲသည် tamarind မကျည်းသည် custard apple ဩဇာသည် guava မာလကာသည် lime သံပုရာသည် coconut အုံသည် grapes စပျစ်သည် star fruits ဆောင်းရာသီ Thanks for watching ကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာဆက်တွေ့ရအောင်နော်